အခြေခံရင်းညွှန်းစဘာစင်းတော်ကိုစဘာတင်း105,000အဖြစ်တက်မှတ်လိုက်တယ်လို့ပြန်ကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။ဒီစင်းတော်ကိုတော့တောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တရေဦးဆောင်အဖွဲ့ကထုတ်ပြန်တာလည်းဖြစ်ပါတယ်။တောင်သူလယ်သမားတွေအတွက်တင်းတင်းမြတာတဲ့ဈေးကွက်နဲ့ဈေးနှုန်းပေါ်ပေါက်စေဖို့အတွက်စိုက်ပျိုးထုတ်လုပ်တဲ့စဘာသိနှံအတွက်အခြေခံရင်းညွှန်းစဘာစင်းတော်ကိုတက်မှတ်လိုက်တာပါ။အဆိုတော့14ရာခိုင်နှုန်းရှိပြီးအပြင်အမော်ဘုံတဲကဲကင်းစင်ပြီးအေးသွေးဆိုင်ရာတမတ်ဆန်ကြီးဆန်ညုံးနေတဲ့ကိုင်းကြီးတဲ့တရင်46ပေါင်ကစဘာတင်းတရာရဲ့အခြေခံရင်းညွှန်းစင်းတော်ကိုကျက်92,000ကျက်တမတ်လိုက်တာဖြစ်ပါတယ်ဈေးကွက်ပေါက်ဈေးဟာအခြေခံရင်းညွှန်းစဘာဈေးနှုန်းအပေါ်ဖြစ်နေရင်ဈေးကွက်ပေါက်ဈေးအတိုင်းဝယ်ယူဖို့နဲ့ဈေးကွက်ပေါက်ဈေးဟာအခြေခံရင်းညွှန်းစင်းနှုန်းအောက်ဖြစ်နေရင်တော့အခြေခံဈေးနှုန်းအတိုင်းဝယ်ယူရမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဟိုဘုန်းတော်ကအုံပေပါအနေနဲ့ပြညာချက်ထုတ်တော်လဲပဲတကယ်လက်တွေ့ကြကြအကောင့်တဲ့တော်ဝင်ယူမှုတော်ဝင်ခံမှုနေနဲ့လုတ်ပေးတာမျိုးမရှိဘူးဆိုရင်တော့ဘာမှအကြောင်းမထူပါဘူးပြီးခဲ့တဲ့နှစ်တည်း၅သိန်းသေးချင်ညာတော့ကလည်းပဲဒီတိုင်းပါပဲတကယ်တောင်သူတွေအင်းနဲ့အားနဲ့ပေါ်တဲ့အချိန်မှာဝယ်ပေးမယ်လို့မရှိဘူးဝယ်နဲ့မှဖြစ်တယ်လို့နဲ့တော့ဝယ်တဲ့ပေါင်ချိန်50-52ပေါင်နဲ့ပဲကျောင်းမှုအဲ့တော့တောင်သူတွေလည်းတဲမှာမရှိတော့မှဝယ်ပေးမယ်ပါညာဆိုပြီးတော့ဟိုနောက်ပြီးတော့တောင်သူတွေလည်းမှာလည်းသဘာဝမရှိစဘာစီချက်လာတော့မှဝယ်တဲ့ပုံစံမျိုးဆိုရင်တော့လေကုံတော့မှဝယ်တာမျိုးကတော့အိပ်ပဲမရှိပါဘူးလို့အခု52သိန်းကြီးကို46ပေါင်အငွေလို့လက်သက်ခံလို့ရပါတယ်ဒါပေမဲ့ပေါ်တဲ့အချိန်မှာပြည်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 ဝယ်ပေးတဲ့ဆိုနဲ့ဖြစ်အောင်လုပ်ပေးဖို့လိုအပ်ပါတယ်လို့အခုတက်မှတ်လိုက်တဲ့အခြေခံရင်းညွှန်းစဘာစင်းတော့ဟာ2020ပြည့်နှစ်မိုးစဘာနဲ့2021ခုနှစ်ຫນွေစဘာတို့အတက်ရွေးရတာလို့သိရပါတယ်ဒီလိုအခြေခံရင်းညွှန်းစင်းနှုန်းနဲ့ရောင်းချဖို့အခက်အခဲရှိတဲ့တောင်သူတွေအနေနဲ့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ကိုဆက်သွယ်နိုင်ပါတယ်